ငြိမ်းချမ်းဖြစ်စဉ်မှာ NCA ဟာမူရကောင်းမွန်ပြီးစေတနာမမှန်တဲ့လူအချို့ကြောင့်သာငြိမ်းချမ်းဖြစ်စဉ်နှောင့်နှေးနေရတာဖြစ်တယ်လို့ SNLD အတွင်းရေးမှူးကပြောဆိုလိုက်ပါတယ်။ဟင်းကိုကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီမှာဤပါတီတခုခုပဲသွားပြီးအမိပြုလုပ်နေမယ်ဆိုလို့ရှိရင်ရှမ်းပြည်အရေးအတွက်ကိုတနင်္ဂနွေပြစ်ခတ်တက်ခတ်မှုရစဲရေးစာချုပ် NCA ရဲ့အနှစ်သာရအလွန်ကောင်းမွန်ပြီးအကောက်တဲ့ဘောဆောင်ရွက်တဲ့စေတနာမမှန်သူအချို့ကြောင့်လက်နက်ကန်တိုင်းရင်းသားတွေငြိမ်းချမ်းဖြစ်စဉ်မှာပါဝင်ခွင့်မရတာလို့ SNL အထွေမှုကပြောလိုက်တာပါ။အဲ့တော့ကျွန်တော်အဖွဲ့အစည်းအချင်းချင်းကြားဟိုတွေ့ဆုံမယ်ဆွေးနွေးမယ်။နောက်တဦးရဲ့လိုအပ်ချက်နောက်တဦးရဲ့ဖြစ်ချင်တဲ့ဆန္ဒဒါတွေလည်းပဲပုံမှန်လင်းလင်းသိကြပြီးရှင်းလင်းသိရပြီဆိုလို့ရှိရင်တော့ညှိနှိုင်းလို့မရနိုင်စရာအကြောင်းမရှိဘူး။ဥမာ DNLA နဲ့ RCSS ဆိုရင်ရှမ်းပြည်သားအချင်းချင်းပဲ။အဲတော့ NCU လက်မှတ်ထိုးတဲ့အဖွဲ့နဲ့လက်မှတ်မထိုးတဲ့အဖွဲ့ဆိုရင်ဂျားကနေချပစ်လိုက်တဲ့သကလုံးလေးရှိတယ်။နောက်ပတ်ရှူတယ်လို့ပြောရင်တော့တိတ်ဟိုသကလုံးအရာမကောင်းဘူး။ဒါပေမဲ့ဘာပဲဖြစ်ဖြစ် NCU လက်မှတ်ထိုးတဲ့အဖွဲ့နဲ့မထိုးတဲ့အဖွဲ့ကိုတမင်စီးချပစ်လို့လှုပ်လိုက်တဲ့ခါကျတော့ပို့ပြီးတော့မှအဟကွာသွားတာပေါ့နော်။အဲ့ဒါတွေကိုကျွန်တော်ဟိုစစ်ဆက်ပေးပြီးတော့မှညနေပြီးသွားဖို့လည်းစီစဉ်ရှိပါတယ်။တနင်္ဂနွေလုံးပြစ်ခတ်တက်ခတ်မှုရစဲ NCA ကိုလက်မှတ်ထိုးဖို့အတွက်လက်နက်ကန်တိုင်းရင်သားအလုံးကဆန္ဒရှိနေပြီးအစိုးရအဖွဲ့ရဲ့ခွဲခြားဆက်ဆံမှုတွေကြောင့်သာနှိကွေးနေရတာဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ NCA ကိုလက်မှတ်ထိုးကျင်ကြတဲ့အဖွဲ့အစည်းတွေကြီးပဲတိုင်းသားလက်နက်ကန်အဖွဲ့တွေက။ဒါပေမဲ့တစ်ဖွဲ့ကိုခြံထားတယ်နောက်တစ်ဖွဲ့နဲ့ထိုးတယ်နောက်တစ်ဖွဲ့ကိုထပ်ခြံပြန်တယ်ဘယ်ဖွဲ့ကရောဘာဖြစ်တယ်ဆိုပြီးအမျိုးမျိုးဈေးဆက်နေတဲ့အစိုးရလောက်ရက်ကိုကျွန်တော်သဘောမကျဘူး။ဒီ NCA ဆိုတဲ့အနှစ်သာရကတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးအဲ့လိုပြစ်ခတ်တိုက်ခိုက်မှုရမှတ်တာလေကျွန်တော်နိုင်ငံရေးစကားပြောလို့ရမှာဟုတ်ဒါကြောင့်မလို့ပြစ်ခတ်တိုက်ခိုက်မှုရစဲရေးကလုံးဝလိုအပ်တဲ့အတွက်ကြောင့်မလို့လည်းပဲကျွန်တော်ကဒီအနှစ်သာရကိုဆက်ပြီးဆုတ်ကင်ထားတယ်။နောက်ရှင်းပြောရရင်နောက်လာမယ့်အစိုးရအနေနဲ့ပြည်တွင်းငင်းချင်းတိစောက်မှုလုပ်ငန်းစဉ်ကိုပို့ပြီးတော့မှအသုံးခွန်ဆိုင်လုပ်နိုင်အောင်လုပ်ဖို့အရည်ရွယ်ချက်ရှိကောင်းရှိနေလိမ့်မယ်ဒါပေမဲ့တုံနှင်းနေမှာဆိုလို့ထပ်ပြီးတွန်းအားပေးတဲ့ပုံစံလည်းသဘောလည်းတက်ရောက်ပါလက်နက်ကန်တိုင်းရင်သားအများစုဟာနိုင်ငံရေးကိစ္စတွေကိုနိုင်ငံရေးစပွားပွဲမှာပြောခွင့်မရတာကြောင့်သူတို့အခွင့်အရေးရရှိဖို့အတွက်လက်နက်ကန်တောင်းဆိုနေတာပါဒီလိုတိုင်းရင်သားတွေရဲ့လိုအပ်ချက်တွေကိုတွေ့ဆုံဆွေးနွေးပြီးခိုင်မာတဲ့ကတိကဝတ်တွေနဲ့ဖြည့်ရှင်းပေးနိုင်မယ်ဆိုရင်လက်နက်ကန်လမ်းစဉ်ကိုဆက်လက်သွားကြမယ်လို့လည်းတိုင်းရင်သားလက်နက်ကန်အဖွဲ့တွေကြားပြောဆိုမှုတွေလည်းရှိနေတာပါကျွန်တော်ဟင်းကိုပါ